ဤမင်းသားသည်အဝတ်အစားများတန့်ရှင်းစင်ကြယ်နေစဉ်မိမြပင်တန့်ရှင်းရဲ့ကြိုက်သည်နည်းဆိုလျှင်သူ၏ဝิญဉ်စွမ်းအားကိုအသုံးပြု၍အဝတ်အထည်များကိုစီးနှင်းများဖြင့်ဖုံးဖုံးလိုက်ပြီးနောက်၎င်းရေခဲလွှာများကိုရိုက်ခွဲပစ်လိုက်သည်ထိုနည်းဖြင့်တန့်ရှင်းလက်ဆက်သောအဝတ်အစားတစ်စုံမှာအစဉ်သင့်ဖြစ်ပွားခဲ့သည်သို့သောသူ၏လက်ရက်ကိုအမျိုးသားတို့ကအထင်သေးစွာဖြင့်တစ်တီးတစ်လုံးဖြင့်လမ်းပေါက်ခဲ့သည်မင်းသားသည်ထိုတစ်တီးကိုဝิญဉ်စွမ်းအားဖြင့်လေထဲတွင်ဖမ်းယူလိုက်သည်စီးနှင်းများဖြင့်တဖန်ပြန်လဲတန့်စင်လိုက်ပြန်သည်၎င်းကိုမြင်လိုက်ရသောအခါထိုအမျိုးသားမှစွန့်အားသွားခဲ့သည်ဝิญဉ်စွမ်းအားစီခြင်းမှာဤမြအသုံးဝင်လာမှန်သူလုံးဝမသိခဲ့သည်ကန်ဆိုးသည်မှာသူသည်ဝิญဉ်စွမ်းအားအစအနများမပါဘဲမွေးဖွားလာခဲ့ခြင်းချက်သည်သူသည်မင်းသားအားဝิญဉ်အသက်ပညာများသင်ကြားပေးရန်ချက်ချင်းပင်တနာခံတော်သည်ထို့ကြောင့်မင်းသားသည်ထိုလူ၏ဝิญဉ်စွမ်းအားပေါ်တုံ့ပြန်နိုင်စွမ်းကိုစမ်းသပ်ရန်တဲ့ဝิญဉ်စွမ်းအားဖြင့်တိုက်ခိုက်လိုက်သည်သို့သောထိုလူ၏ခန္ဓာကိုယ်ကမင်းသား၏ဝิญဉ်စွမ်းအားများကိုဝါမနန်းဝါမြို့နေသည်ကိုတွေ့လိုက်ရသဖြင့်မင်းသားအလွန်အံ့အားသွားခဲ့သည်မင်းသားသည်စမ်းသပ်မှုကိုချက်ချင်းရပ်တန့်လိုက်တော်လေရေခဲလွှာများမှရုတ်တရက်ပုတ်ခွဲထွက်သွားပြီးထိုလူကိုလွင့်စင်သွားစေခဲ့သည်သူမြေပြင်ပေါ်သို့ပြုတ်သွားချိန်တွင်သူ၏ခန္ဓာကိုယ်အတွင်းမှဒနာယီလာသားရဲတကောင်ပွင့်ထွက်လာခဲ့သည်၎င်းကိုမြင်သောအခါမင်းသားသည်တိုက်ကွဲအတွက်အသင့်ပြင်လိုက်သည်သားရဲကိုသားစီးရန်ရေခဲတိုင်တစ်ခုဖန်တီးလိုက်သည်သို့တော့ထိုတိုင်မှာခဏချင်းမှပင်ပျက်စီးသွားခဲ့သည်သားရဲမှာသူ့ခံသို့တိုက်ရိုက်ခုံအုပ်လာသဖြင့်မင်းသားသည်ဝิญဉ်စွမ်းအားကိုအရှိန်ဟုန်ဖြင့်ထုတ်လွှတ်လိုက်ပြီးသားရဲကိုကြီးမားသောရေလုံးကြီးအတွင်းပိတ်လောင်လိုက်သည်ထို့နောက်ထိုရေလုံးကိုပောက်ကွဲစေကသားရဲကိုလွှင့်ထော်အောင်လုပ်လိုက်သည်ထိုမျိုးသားသည်သူ၏ရှေ့တဲ့တွင်သားရဲကိုမြင်လိုက်ရသဖြင့်ကြောက်လန့်တကြားထွက်ပြေးတော်သည်သို့သောသားရဲမှာသူထွက်ပြေးသည်ကိုမြင်သောအခါနောက်မှလိုက်လံဖမ်းဆီးပြီးနောက်ဆုံးတွင်အဖြူရောင်မျိုးကိုများဖြင့်ပြောင်းလဲကထိုလူ၏ခန္ဓာကိုယ်အတွင်းသို့ဝင်ရောက်ပျောက်ကွယ်သွားခဲ့သည်ဤမြင်ကွင်းကမင်းသားအားတန်တရားဝင်စီခဲ့သည်ဝิญဉ်စွမ်းအားလုံးဝမရှိသောလူတဦးကိုဒနာယီလာသားရဲကအဖဲကြောင့်ရွေးချယ်ခဲ့ရသည်။မင်းသားသည်ဒေါဘတကြီးဖြင့်ထိုလူ၏တင်ပါကိုအာပါလတ်ကန်လိုက်သည်။ထိုလူလေထဲသို့လွင့်ပြန်သွားချိန်တွင်ဒနာယီလာသားရဲမှသူ၏ခန္ဓာကိုယ်အတွင်းမှသူ့အလိုလိုပြန်ထွက်လာခဲ့သည်။၎င်းကိုမြင်လိုက်ရသောအခါမင်းသားမှသူ၏တည်ငြိမ်မှုများချက်ချင်းပျောက်ကွယ်သွားပါတော့သည်